ဝေဒီခေါင်းရောမြင်မာတဲ့မြင်တောင်ပေါ်လမ်းကကားလေးနဲ့သုံးဆုံးလို့တစ်ခေါက်လိုက်ခဲ့တယ်ဒီတွေခွင်းနဲ့ရှမ်းဘုံဆယ်လမ်းကားလေးနဲ့လမ်းကတဲ့ဒီလိုနဲ့ရောက်ခဲ့တဲ့စံတာလေးဒီစင်ပါမို့မြူမင်းများဝေးဘုံဆယ်စီကချမ်းခောက်ဆွဲနေနော်လီတော့စာလုံးမဝပေါ်ရတဲ့ချမ်းမလေးရောင်းနေဒီခောက်ဆွဲကောင်းလို့စားရလား